ယခုတပတ်နိုင်ငံတကာသတင်းတွေထဲကစိတ်ဝင်စားဝယ်ရသတင်းချုပ်ကိုကောက်နှုတ်ဖော်ပြတဲ့အချိန်ကာလကိုပြန်လည်ရောက်ရှိလို့လာပြီးဖြစ်ပါတယ်ဒီတစ်ပတ်သတင်းတွေထဲမှာစိတ်ဝင်စားဖို့ကောင်းခဲ့တာကအမေရိကန်မျိုးသားလုံခြုံရေးအကြံပေးဂျိတ်ဆူလီဗန်တရုတ်ကိုတွားရောက်ခဲ့တဲ့သတင်းအစ္စရေးကပါလက်စတိုင်းနောက်ဖက်ကမ်းမှာကြီးမားတဲ့စစ်ဆင်ရေးဆင်နွှဲတဲ့သတင်းနဲ့ရုရှားနယ်စပ်ထိသွားပြီးယူကရိန်းသမ္မတဇီလင်စကီလွတ်လပ်ရေးမိန့်ခွန်းပြောတဲ့သတင်းတွေကဒီတစ်ပတ်မှာအထင်ရှားဆုံးသတင်းတွေဖြစ်ခဲ့ပါတယ်။ကနေဒါကိုတွားရောက်ပြီးနောက်တစ်ရက်မှာတရုတ်ကိုတွားရောက်ခဲ့တဲ့အမေရိကန်မျိုးသားလုံခြုံရေးအကြံပေးဂျိတ်ဆူလီဗန်ရဲ့သတင်းကဒီတစ်ပတ်မှာစိတ်ဝင်စားစရာအကောင်းဆုံးသတင်းပါပဲ။ဒီခီးစဉ်ဟာအမျိုးသားလုံခြုံရေးအကြံပေးအဖြစ်2016ခုနှစ်ကစတင်တာဝန်ယူခဲ့တဲ့ဂျိတ်ဆူလီဗန်အတွက်ပထမဆုံးတရုတ်ခီးစဉ်ပါပဲ။ဂျိတ်ဆူလီဗန်ခီးစဉ်မစတင်ခင်မှာတောင်တရုတ်ပင်လယ်ပြင်မှာဖိလစ်ပိုင်ရေတပ်နဲ့တရုတ်ရေတပ်ကြားထိတွေ့မှုတွေဖြစ်ပြီးတင်းမာမှုတွေမြင့်တက်နေတဲ့ကာလဖြစ်နေပါတယ်။ဒါပြင်မနီလာကိုရောက်နေတဲ့အင်ဒိုပစိဖိတ်စစ်ဌာနချုပ်အမေရိကန်ရေတပ်ဗိုလ်ချုပ်ကြီးဆမ်မူရယ်ပါပါရိုကဖိလစ်ပိုင်စစ်ဦးစီးချုပ်နဲ့ပူးတဲ့သတင်းစာရှင်းလင်းပွဲမှာတောင်တရုတ်ပင်လယ်ပြင်နဲ့ဖိလစ်ပိုင်တင်းမောတွေကိုစောင့်ရှောက်လိုက်ပါပေးဖို့ဖြစ်နိုင်ခြင်းနဲ့ပတ်သက်ပြီးတိုင်ပင်လာမယ်ဆိုရင်တကားဖွင့်ထားပါတယ်ဆိုပြီးပြောခဲ့တဲ့အချိန်နဲ့တိုက်ဆိုင်နေပါတယ်။ဂျိတ်ဆူလီဗန်ကတရုတ်နိုင်ငံသားရဲ့ဝန်ကြီးဝန်ကြီးနဲ့တကားပိတ်ဆွေးနွေးမှုမစတင်ခင်မှာသတင်းထောက်တွေကိုပြောခဲ့တာကတော့နှစ်နိုင်ငံကြားသဘောတူထားတဲ့အရာတွေရောသဘောထားကွဲလွဲနေတာတွေကိုပါဆွေးနွေးညှိနှိုင်းပြီးထိထိရောက်ရောက်ကိုင်းရွယ်ဖြည့်ရှင်းနိုင်ရေးကြိုးပမ်းသွားမှာလို့ပြောခဲ့ပါတယ်။တရုတ်နဲ့အမေရိကန်ကြားဆွေးနွေးမှုဟာနှစ်ရက်တိတိပြုလုပ်ခဲ့ရပါတယ်။ဆွေးနွေးပွဲပြီးဩဂုတ်28ရက်အင်ပီရိုထုတ်ပြန်ချက်မှာဂျိတ်ဆူလီဗန်နဲ့ဝန်ကြီးတို့ဆွေးနွေးတာမှာအမေရိကန်နဲ့တရုတ်ခေါင်းဆောင်ကြားတွေ့ဆုံဆွေးနွေးပွဲဖြစ်နိုင်ခြင်းနဲ့တောင်တရုတ်ပင်လယ်ပြင်တွင်တင်းမာမှုအရေးကိစ္စတွေပါဝင်ပြီးနှစ်ဖက်စလုံးကပွင့်ပွင့်လင်းလင်းထိထိမိမိနဲ့အပြုသဘောဆောင်ဆွေးနွေးခဲ့ကြတယ်လို့ပြောခဲ့ပါတယ်။တရုတ်ဘက်ကထုတ်ပြန်ကြမှာတော့ထိုင်ဝမ်ရေလက်ကြားမှာငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးကိုထိန်းသိမ်းထားဖို့ဆွေးနွေးခဲ့ကြတဲ့အပြင်တောင်တရုတ်ပင်လယ်ပြင်တွင်အငင်းပွားမှုအရေးဆွေးနွေးမှုတွေမှာဖိလစ်ပိုင်ကိုအမေရိကန်ကထောက်ခံတာနဲ့ပတ်သက်ပြီးတရုတ်နိုင်ငံရဲ့ဝန်ကြီးဝန်ကြီးကသတိပေးပြောဆိုခဲ့တယ်လို့ဆိုပါတယ်။တင်မာမှုမြင့်တက်နေတဲ့အရှိလယ်ပိုင်းမှာတော့ဒီတစ်ပတ်မှာအစ္စရေးကကြီးမားတဲ့စစ်ဆင်ရေးစတဲ့အထိစိုးရင်စရာဖြစ်လာနေပါတယ်။ဂါဇာပြစ်ခတ်ရစရေးအတွက်အီဂျစ်နိုင်ငံကိုင်ရိုမှာအစ်မင်းအစည်းအဝေးတွေကျင်းပနေချိန်မှာပဲအစ္စရေးကဂါဇာတောင်ပိုင်းကိုလေကြောင်းကနေတိုက်ခိုက်လို့ပါလက်စတိုင်း30ကျော်တိုက်ဆုံးခဲ့ပါတယ်။ဩဂုတ်24ရက်မှာလဗလုန်တောင်ပိုင်းကဟက်စ်ဘိုလာပြစ်မှတ်တွေကိုအစ္စရေးကကြိုတင်လက်ဦးမှုယူပြီးလေကြောင်းကအပြင်းထန်တိုက်ခိုက်ခဲ့ပါတယ်။အဲ့ဒီနောက်မှာအစ္စရေးစစ်ဘက်ဆိုင်ရာပြစ်မှတ်တွေကိုဟစ်စ်ဘိုလာအဖွဲ့ကရော့ကတ်တွေ၊ဒရုန်းတွေ၊မစ်ဆိုင်းဒုံးတွေနဲ့အပြင်းထန်တိုက်ခိုက်ပြီးအကြီးစားစစ်ဆင်ရေးစတင်နေပြီလို့ကြေညာခဲ့ပါတယ်။ကြေညာချက်မှာအစ္စရေးမြောက်ပိုင်းကစစ်စကန်12ခုကိုပြစ်မှတ်ထားပြီးဒုံးကြီးအစင်320ကျော်နဲ့လက်တော့ပြန်ခဲ့တယ်ဆိုပါတယ်။ဒီတိုက်ခိုက်မှုကြောင့်အစ္စရေးနိုင်ငံတော်ဝန်48နာရီရေးပေါ်အချိန်နဲ့ကြေညာခဲ့ရသလိုလေစိတ်တွေကိုပါပိတ်ခဲ့ရပါတယ်။ဒီတိုက်ခိုက်မှုနောက်ွယ်မှာအီရန်ပါမပါမသေးကြပေမဲ့အီရန်ကအစ္စရေးကိုတိုက်ခတ်မဲ့ချင်းချောက်မှုကရှိနေစေလို့အမေရိကန်ကထပ်သတိပေးခဲ့ပါတယ်။အီရန်နိုင်ငံသားရဲ့ဝန်ကြီးဌာနကထုတ်ပြန်တဲ့ဩဂုတ်26ရက်ကြေညာချက်မှာအီရန်နိုင်ငံသားရဲ့ဝန်ကြီးကဟာမတ်အဖွဲ့နိုင်ငံရေးကောင်းဆောင်လှုပ်ကြံတပ်ဖြတ်ခံရမှုအတွက်တေချာတွက်ချက်ပြီးအစ္စရေးကိုမဖြစ်မနေလက်စားချေမယ်လို့အီတလီနိုင်ငံသားရဲ့ဝန်ကြီးကိုပြောခဲ့တယ်ဆိုပါတယ်။ဩဂုတ်28ရက်မှာအစ္စရေးတပ်တွေကအကြီးမားဆုံးစစ်ဆင်ရေးဆင်နွှဲမှုအဖြစ်နောက်ဘက်ကမ်းကိုဝင်ရောက်စီးနှင်းကလေကြောင်းကလည်းတိုက်ခိုက်ခဲ့ပါတယ်။ကနဦးသတင်းအရပါလက်စတိုင်းတပ်ခိုက်ရေးသမား9ဦးသေဆုံးပြီးဇနင်းမြို့ကိုလည်းဝိုင်းရံပိတ်ဆို့ထားတယ်ဆိုပါတယ်။ဩဂုတ်24ရက်ဟာယူကရိန်းနိုင်ငံဆိုဗီယက်ယူနီယံကလွတ်မြောက်တဲ့လွတ်လပ်ရေးနေ့ပါ။အဲ့ဒီနေ့မှာသမ္မတဇီလင်စကီးကယူကရိန်းတပ်တွေကခ်ဒေသကိုထိုးစစ်ဆတဲ့နေရာနဲ့မဝေးလာတဲ့ဆူမီဒေသကနေယူကရိန်းလွတ်လပ်ရေးနေ့အထိမ်းအမှတ်မိန့်ခွန်းကိုပြောခဲ့ပါတယ်။ဒီမိန်ခွန်းမှာရုရှားကယူကရိန်းကိုဖျက်ဆီးခြင်းပေမဲ့စစ်ပွဲတွေရုရှားနိုင်ငံထဲကိုပြန်ရောက်လာနေပြီလို့ပြောခဲ့ပါတယ်။တကယ်ပဲကခ်ဒေသအတွင်းမှာယူကရိန်းတပ်တွေကြောင့်ရုရှားဘက်ကဒေသခံရုရှားတပ်ဖွဲ့ဝင်တွေထိခိုက်ကြဆုံးနေတယ်လို့အရက်သားတွေကိုဘေးလွယာရွှေ့ပြောင်းပေးနေရပါတယ်။ဩဂုတ်26ရက်ကထုတ်ပြန်တဲ့ယူကရိန်းစစ်တပ်အကြီးအကဲဗိုလ်ချုပ်ကြီးအိုလက်ဆန်ဒါစတရက်စကီးထုတ်ပြန်ကြမှာယူကရိန်းတပ်တွေကကခ်ဒေသရဲ့စတူဒန်ကီလိုမီတာ1300ကိုထိန်းချုပ်ထားပြီးရုရှားတပ်ဖွဲ့ဝင်994ယောက်ကိုအကျဉ်းသားဖြင့်ဖမ်းဆီးထားတယ်ဆိုပါတယ်။ရုရှားဘက်ကတိုက်ခိုက်မှုတွေကယူကရိန်းစွန့်ရင်အဆောက်အဦတွေကိုအပြင်းထန်ထိခိုက်စေသလိုယူကရိန်းဘက်ကတိုက်ခိုက်မှုတွေကြောင့်လည်းရုရှားဘက်မှစစ်သင်္ဘောတွေ၊လေယာဉ်တွေ၊ရေနံသုလုံယုံတွေထိခိုက်ဆုံးရှုံးနေပါတယ်။ယူကရိန်းကာကွယ်ရေးဝန်ကြီးကတင်းလာနေမှာပြောခဲ့တာကတော့မ
မိုင်းလေးရာကျော်ထိပြတ်ခတ်နိုင်တဲ့ယူကရိန်းထုတ်တာဝဲပစ်လက်နက်အသစ်တစ်မျိုးကိုမကြခင်မှာအသုံးပြုတိုက်ခိုက်မယ်လို့ပြောခဲ့ပါတယ်။နှစ်ဖက်တိုက်ခိုက်မှုတွေမှာအနောက်နိုင်ငံတွေရဲ့စစ်မင်းလက်နက်တွေပါလာလို့အထိနာလာတဲ့အတွက်အနောက်နိုင်ငံတွေအနေနဲ့ရုရှားကိုတိုက်ဖို့သူတို့လက်နက်တွေယူကရိန်းကိုတုံးဝင်ပေးရင်တတိယကမ္ဘာစစ်ဖြစ်လာလိမ့်မယ်ဆိုပြီးရုရှားနိုင်ငံညာရေးဝန်
ဒီကနေ့ကျွန်တော်တို့ကပြောခဲ့သလိုယူကရိန်းတမနာကိုလည်းငြင်းငြင်းပေါ်ဆောင်ရမှာပုဂ္ဂိုလ်ရေးကဏ္ဍကနေပါဝင်ပေးဖို့အစဉ်အသင့်ရှိတယ်လို့ပြောခဲ့ပါတယ်။လက်ရှိမှာကမ္ဘာတစ်လုံးတင်းမာမှုတွေစစ်မှတ်တွေကပြင်းထန်နေသေးပါ ဒီကမှာဆိုးဝါးသတင်းတွေပြင်ဂျပန်လေးပိုင်းနဲ့တည်းတရုတ်စစ်ဘက်လေယာဉ်တစ်စင်းဝင်ရောက်လာတဲ့သတင်းဂျပန်နိုင်ငံကိုတိုက်ဖုံးမုန်တိုင်းဆန့်ရှင်းဝင်ရောက်လို့လူ၃ဦးသေဆုံးပြီးရေကြီးမြေပြိုမှုတွေဖြစ်ခဲ့တဲ့သတင်းထိုင်းမှာမြေရောက်ရထားလမ်းဆောက်လွှဲလုပ်ငန်းဝင်အတွင်မြေပြိုကျလို့တရုတ်နိုင်ငံသား၂ဦးနဲ့မြန်မာနိုင်ငံသား၁ဦးပိတ်မိနေတဲ့သတင်း ထိုင်းတောင်ပိုင်းဖူကတ်မှာမြေပြိုလို့မြန်မာနိုင်ငံသား၉ဦးအပါအဝင်၁၃ဦးသေဆုံးခဲ့တဲ့သတင်းအိန္ဒိယအရှေ့မြောက်ပိုင်းမှာရေကြီးရေလျှံလို့လူ ၂၃ဦး ထပ်မင်းနဲ့သေဆုံးကလူပေါင်း၆တောင်းခွဲကျော်နေဆုံးကထွက်ပြေးရတဲ့သတင်းဘင်္ဂလားဒေ့ရှ်မှာရေကြီးရေလျှံမှုတွေကြောင့်လူ ၂၀ သေဆုံးပြီး၅.၅တန်းကျော်ရေပေးတင့်နေတဲ့သတင်းဆူဒန်နိုင်ငံမှာမိုးတဲတန်စွာရွာသွန်းပြီးဆယ်တခုကြိုးကျလို့လူ ၆၀ ကျော်သေဆုံးခဲ့ရတဲ့သတင်း Telegram တီထောင်ဖန်နီသူရုရှားနိုင်ငံသားပါဗယ်ဒူရော့ဖ်ကိုပဲရီမှာပြင်သစ်အာဏာပိုင်တွေကဖမ်းဆီးလိုက်တဲ့တဲ့။ဂျာမနီနိုင်ငံအနောက်ပိုင်းဆိုလင်ဂျာမြို့ကဂီတာဖျော်ဖြေပွဲမှာအသက် ၂၆ နှစ်အရွယ်စီးရီးယားအမျိုးသားကဒါနဲ့လိုက်ထိုးလို့လူ၃ဦးသေဆုံးကရှစ်ဦးဒဏ်ရာရခဲ့တဲ့တဲ့။အိန္ဒိယဆီယဝင်းအမျိုးသမီးအသက်ခံရမှုဆန္ဒပြပွဲကိုရဲတပ်ဘက်ကဖြိုခွင်းခဲ့ပြီးလူ ၁၀၀ ကျော်ကိုဖမ်းဆီးခဲ့တဲ့တဲ့။မြောက်ကိုရီးယားကောင်းဆောင်ကင်ဂျုံအန်က စူတိုက်တက်ခဲ့ဒရုန်းယာဉ်တွေပို့ထုတ်လုပ်ဖို့ညွှန်ကြားခဲ့တဲ့သတင်းစတဲ့သတင်းတွေဒီတစ်ပတ်မှာဖြစ်ခဲ့တဲ့အကြောင်းတင်ပြရင်းယခုတစ်ပတ်နိုင်ငံတကာသတင်း၃၀ချက်အစီအစဉ်ကိုဒီမှာပဲရပ်လိုက်ချင်ပါတယ်